အမလည်းဒီပွဲမှာမှာအခုဒီ MC နဲ့တွေ့လို့ပြောခွင့်ရတာအမလည်းဟိုကွန်ဒက်လောက်ထားမှာ MC လည်းအမဒီမှာပွဲရှိရဆိုပြီးတော့ line နဲ့တွေ့လို့ပြောဖြစ်တာပေါ့နော်အဲ့ဒါတမျိုးထင်တို့ချက်တမျိုးထင်အောင်မယ်ဘိမာ MC ကိုခေါ်ပြီးတော့မှန်တော့ဒါ MC ကသတင်းသမားကိုသတင်းယူမယ်အဲ့တော့မှန်ကန်တဲ့သတင်းကိုမှန်ကန်တဲ့ဟိုဟာလာယူခြင်းနဲ့ဖြစ်တယ်ဘိမာလည်းပြောခြင်းနေရရွံ့နေဆိုတိုက်ဆိုင်ဖြစ်သွားတာပေါ့နော်အဲ့တော့အစ်မပြောပါဘူးဘာလို့လဲဆိုတော့ဘာမှလည်းမဟုတ်ပဲနဲ့ကိုကလေဘာရင်မဟုတ်ဘူးသိရမလားအဲ့လိုမျိုးတခြားရောက်ကြလေးရာမင်းလေးတွေကိုလက်ပါညာရမှာမိမသွားပြီးတော့ကိုနဲ့သိရမောင်းကြောင်းမှာကောင်းမလေးရေးတာတချို့ရောက်ကြလေးဆိုရင်တို့လက်တောင်ပါသေးတယ်လို့မကောင်းဘူးမကြုံဘူးတယ်တချို့မြင်ဘူးတယ်ပေါ့ဒါလေးကိုမကောင်းမလေးရေးတဲ့ဟာကိုဆန်ကွေချော့ရိုက်ပြီးတော့သူမကိုသူနဲ့မတဲ့ပုံတင်တဲ့ဟာကိုဆန်ကွေချော့ရိုက်ပြီးတော့ဟိုလက်ပါတယ်ပေါ့နော်ဟိုဆိုအဲ့လိုမျိုးဘလို့ကက်ရှင်နဲ့ရင်းမလဲမသိဘူးပေါ့နော်အဲ့တော့အမတော်တော်လေးကိုဆန်ကွေချော့ဖြစ်သွားတာသူ့ကိုဆဲတာလေအောက်ကနေပြီးတော့ပြောတော့ရိုးသားပါတယ်ဆိုအဲ့ဒါရိုးသားတာလားလို့အခုတော့ရိုက်နေယူပင်းပို့ဆိုးမယ်လမ်းခွဲတွေရောပြောတော့မဟုတ်မှမဟုတ်တာကြီးတို့တခုဆိုကိုစိတ်တုံကိုကသူကသူ့တော့ကိုကလမောင်းကိုပုံညာရိုက်တာအဲ့မောင်းနော်ဖြစ်ဖြစ်လေးပါတို့လေးအဲ့လိုအဲ့ကကြတော့ဗျောင်းမြိုင်ဖြစ်နေရောအမအကြီးကျန်တာပေါ့အမကသူ့တခါကျရင်မောင်လေးလိုပဲဆုံးမမျိုးရှိတယ်ဟိုအဲ့လိုမျိုးပေါ့အဲ့ကကြတော့ကိုကပဲသူ့ကိုဆုံးမရဲ့ပြောဆိုတယ်အဲ့ဒါကိုဗျောင်းမြိုင်ပြောသူ့တက်စိတ်မကောင်းတာတကယ်ကိုကိုကလေသူ့ကိုကလေနင်းနဲ့ငါနဲ့ပြောနေတာမျက်နှာပြက်ပြီးရောစိတ်မကောင်းဖြစ်နေရဲ့လူအဲ့တော့သူ့အစားကိုကလေတော်တော်လေးကိုဒီနေ့တော်တော်လေးဖြစ်စေမြတ်ဖြစ်နေရအခုမှပြောရအောင်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကုသခဲရောဒီစိတ်ဓာတ်လေးတခုလေးဒါဘီဘီကိုယ်တိုင်တို့ရဲ့ Facebook မှာရှင်းရှင်းလေးလည်းတွေ့ရတယ်ကုသခဲရောဘယ်လိုဒါ YouTube ပြင်ရတဲ့စစ်သမားတယောက်လဲဟုတ်ကျွန်တော်ကဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာမှမသိဘူးမပြောမှသိရဟုတ် Facebook လည်းမကြည့်ပြဘူးမကြည့်ပြဆိုတော့ဟုတ်မသိလိုက်မသိဘူးတခုပြောတာရှိတယ်တဲ့ဟိုအဲ့မှသိတယ်သိတော့လေဘာမှမဖြစ်ဘူးလေဘာမှမဖြစ်ဘူးဆိုတော့ကျွန်တော်ကြောင့်မသိနေရပဲဖြစ်တာဟုတ်ဘယ်လိုပဲပြက်ထင်းနဲ့ပြောကြတာပဲလေဘာမှမပြောအဲ့ကြောင့်မို့မအကောင့်ကနေပြီးတော့တခုတင်ပေးလိုက်အားလုံးရှင်းသွားမှာလေကျွန်တော်တင်ပေးလို့လည်းမရဘူးလေအဲ့တော့မမဟုတ်ပါဘူးဆိုတော့အကြောင်းသူတင်ပေးလိုက်ဒီကိစ္စပြီးနေအဲ့လောက်ကြီးလည်းလိုက်ဖြည့်ရှင်းစရာလိုတဲ့ကိစ္စလည်းမဟုတ်ဘူးလေအဲ့ကြောင့်မဟုတ်သူ့မပြောဘူးဘေဘေကလေအားနာနေတာသူ့ပြောရမှာကိုကကိုရှင်းပြီးတော့ comment ပေးတာကိုကလည်းဘယ်လိုဖြစ်လို့လဲမသိဘူးပေါ့နော်ကိုကတော့စောင့်ကြည့်ပြီးတော့တင်လိုက်တဲ့ခါကျတော့ကိုကိုလည်းကိုမယုံဟဲ့ကိုကဘာမှမဟုတ်ဘူးတမကသူရှမကပဲလှုပ်လိုက်တာဒါပေမဲ့သူ့တက်ကတရင်တစ်ခုဖြစ်သွားပြီးတော့ပြေးမှသွားပြီးတော့မောကောက်ကိုက်ကက်ရှင်ရေးတော့သူ့ကိုနင့်နာမှုရှိအဲ့တော့သူ့ကိုအားနာနေရပြောရင်ကောင်းမလားပြောရင်ကောင်းမလားတော်တော်လေးကိုစဉ်းစားလိုက်ရတာဒါပေမဲ့မောင်းလို့စိတ်မဆုံးနဲ့တော့လို့ဘာဖြစ်လို့လဲပြောတယ်မပြောမနေသေးရဲ့အခုနမှသူ့ကိုလာမှဒီလာမှသူ့ကိုအဲ့လိုပဲလို့တရင်တစ်ခုကရေးလိုက်တယ်လို့မောင်းမဆူနဲ့တော့လို့မတမယောက်မကောင်းတော့တိုက်ရဲရှေ့ပြီးတော့နောက်မရေးတော့ဘူးလို့အဲ့တော့ကျွန်တော်ရှင်းရှင်းလေးပဲဟိုစိတ်တူရင်သူများတော့မလုပ်ဘူးကိုကိုကိုပဲလုပ်လိုက်မှာရှင်းရှင်းလေးပဲအဲ့တော့မလုပ်ချင်ဘူးဟုတ်တယ်အမအတူဘလောက်ပဲစိတ်ဒေါသထွက်အောင်လုပ်လို့သူကအမအကိုမြင်ဘယ်တော့မှမလုပ်ဘူးသူကတော့အမအကိုစိတ်တူခိုင်းနေအောင်မှသူအောင်သူလက်တင်နဲ့နေရထုတ်ရတော့ပါလို့တာအမအကိုဘယ်တော့မှအော်တော့မှမပြောဘူးအမသာအော်တာနော်ဆူတာသုံးပါတာပါဒါဆိုရင်တော့ချက်ချင်းနှစ်ယောက်ကြာမှအနောက်ရှိရလို့ပြောလို့ရတယ်နော်အဲ့လိုပြောတာလည်းတော့မသိဘူးဖြစ်နေတာဟုတ်အဲ့လိုတော့မဟုတ်ပါဘူးအဲ့လိုတော့မဟုတ်ပါဘူးချက်ကြပါတယ်ချက်လို့ပဲဟိုစိုးရိမ်သိမ့်နဲ့ဟာမထင်နာဘူးတာကအဲ့လိုလားအဲ့ပြင်နော်တွေ့တာအဲ့လိုမဟုတ်ပါဘူးတကယ်အဲ့လိုမဟုတ်ပါဘူးတွေ့တာလေးရိုးသားပါတယ်လို့တကယ်ရိုးတာပါအဲ့ဒီလိုနဲ့ပုံလေးဒီနောက်ပိုင်းသိပ်မတွေ့ရအောင်အဲ့ဒါမရိုက်ဖြစ်ကြရလားမတင်ဖြစ်ကြရလားတိုက်ပြီးတော့အပြင်မထွက်ဖြစ်တာမထွက်ဖြစ်တာအပြင်မသွားခေးကြီးမသွားဖြစ်ဘူးပတ်စံစုနေကြတာပေါ့နော်ဟောဘာလို့ဆိုဘေဘီတို့ကအိမ်လဲဆောင်နေတယ်အလုပ်တွေလည်းစူးစမ်းရအောင်ပဲသူကသူ့အခွင့်ထပ်ဖို့လည်းရှိတယ်ခေးကြီးသွားရဆိုတာပတ်စံဘိုင်းဖြစ်ကုန်တာဆိုတော့ပတ်စံစုနေကြတယ်အဓိကသူ့အခွင့်လေးလုပ်ဖို့စုတယ်ဘေဘီတို့အိမ်ဆောင်နေကြမှာစုတယ်ပြီးတော့ဘေဘီတို့ဘွားတွေတဲ့အများကြီးရှိသေးတယ်ဘေဘီတို့ကဟိုတော့တဲ့နဲ့တော့လို့ခီးခီးတော့လို့ရမယ်တဲ့မပါဘူးပတ်စံကိုသူကလည်းသူဟိုစီးတဲ့ဆယ်ဆင်းလောက်ကအချိန်မျိုးဖြစ်နေတဲ့ကြောင့်မလို့ခီးတစ်ခုသွားရင်လဲတော့၄၀၀တန်းကကုန်တာဆိုတော့အဲ့ပတ်စံလေးကြီးစုတယ်အဲ့အဲ့လိုမျိုးအိမ်လေးပါရင်ပြီးတော့ဟိုမင်္ဂလာရဆောင်သူ့ခွေပါလောက်ပြီးအားလုံးပြီးမှပဲခီးကြီးတွေပဲထွက်မယ်ပြီးပြိုက်တိုင်းနှစ်ယောက်ပေါင်းပြီးလုပ်မယ်ပေါ့နော်အဲ့လိုမျိုးစဉ်းစားလိုက်